အလုံးမင်းကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့စနေနေ့မှာတော့ England Premier League ရဲ့တကယ်ပွဲကောင်းတွေအများကြီးကန်ခဲ့တယ်အထူးဖြစ်အစောဆုံးပွဲက Leicester Champion Manchester City နဲ့ Chelsea ရဲ့ထိပ်တိုက်ပွဲဖြစ်တဲ့အပွဲကအားလုံးမျှော်လင့်ထားတဲ့အထက်ကွင်းမှာကန်တဲ့အခါမှာထိတ်တိနှတိရဲ့အပြိုင်ပွဲလိုကျွန်တော်တို့မျှော်လင့်ထားပါပဲတကယ်တမ်းကျတော့ Manchester City ရဲ့ dominate ချင်း တပတ်တည်းခြေစွမ်းအသားနဲ့ကစားသွားတဲ့ကိုင်းလေပိုက်ပါလေစူမိုးထားတဲ့ City ရဲ့ performance ကောင်းကောင်းနဲ့ခြေစွမ်းပိုင်းကိုတွိတ်ကြရခြေစိကလည်းချက်စီတို့ရှိခဲ့တယ်ဗျဒါပေမဲ့လည်းသူတို့ ఛ တ်တွေကိုသူတို့ကောင်းကောင်း convert မလုပ်နိုင်တဲ့အခြေ Manchester City က Kevin De Bruyne ရဲ့ magic moment ကဝယ်အဖြစ်ကိုပြောင်းလဲသွားစေခဲ့တယ်ဒါကလက်ရှိနေထရာ Manchester City အတွက်တကယ်ကိုခြေစွမ်းပြနိုင်သွားခဲ့တာလည်းဖြစ်တယ်သူတို့ City အတွက်ဒီနေ့ရ ती အတွင်းမှာ Kevin De Bruyne ရဲ့တလုံးတည်းသောဂိုးဟာဒီယာတီတွဲမှာ၁၂ပွဲဇက်တိုက်ပရီးမီးယားလိဂ်မှာ9ပွဲရခဲ့တာအဲ့လို၁၂ပွဲနဲ့အထက်ပရီးမီးယားလိဂ်မှတ်တမ်းမှာ နိုင်တဲ့အသင်းအကြီးအကျယ်တစ်ကအများကြီးမရှိဘူးဒီလိုမျိုးအချိန်မှာဖက်ဂွာဒီယိုလာအရင်ကစံနှစ်ပွဲနဲ့အထက်ကပရီးမီးယားလိဟစ်စတရီမှာနိုင်တဲ့နေရာမှာစီတီအတွက်ကြီးပဲဂွာဒီယိုလာက၄ဂျိန်တီးတီးရှိခဲ့တယ်သူတို့စံချိန်က၁၈ပွဲတီးရှိခဲ့တာပါမန်ချက်စတာစီတီအတွက်တလုံးတည်းသောအနိုင်ဂိုးအတွင်းကက်ဗင်ဒေပရိုင်နာကတော့ပရီးမီးယားလိမှာ၂၁ဂိုးသွင်းနိုင်ခဲ့တဲ့အိုက်သွင်းတဲ့၂၁ဂိုးလုံးဟာအောက်ဆိုဒ်ကနေသွင်းခဲ့တဲ့၂၁ဂိုးအီရီးယားပြင်ပကနေအောက်ဆိုဒ်ကနေသွင်းနိုင်ခဲ့တာဖြစ်တယ်ဒါသူစခဲ့တဲ့၂၀၀၅၆ရာသီကစလို့ Manchester City မှာဆိုရင် Sadio Agueiro နဲ့အတူပူးတွဲအများဆုံးဖြစ်တဲ့ De Bruyne ကလက်ရှိမှာသူ့ရဲ့ Club Hound Chelsea နဲ့ယှဉ်ဆိုင်တဲ့အခါမှာပဲဆွတ်ဆူပေါင်း၅ကိုတွဲနိုင်ခဲ့တယ်။ Kevin De Bruyne ကမှတ်မှတ်ရရ Stamford Bridge မှာလာတော့ကတစ်ချိန်တွဲခဲ့သူလို့ဒီပွဲမှာလည်းတွဲနိုင်ခဲ့သလိုသူ့ရဲ့ Club Hound ကို goal များဆုံးတွဲနိုင်သူဖြစ်ပြီး၅ကိုတွဲထနိုင်ခဲ့တယ်။ Manchester City ရဲ့ goal မှာ Edison ကဒီနှစ်ရာသီတွင်းမှာ Clinchy 23ဂျီရတဲ့အထက်မှာဒီနှစ်ပွဲမှာလည်းနောက်ထပ်လက်ဆွမ်းပြခဲ့တယ်။ဒါ Edison တွတ်တော့ဒါ Premier League ကိုရောက် လာပြီးတဲ့အချိန်ပရီးမီးယားလိပွဲပေါင်း166ပွဲမှာကလင်ရှိ83ကြီရတယ်ဆိုတော့သူနှစ်ပွဲကစားတိုင်းဒီပွဲကလင်ရှိရတဲ့ပုံစံမျိုးဖြစ်ပြီးတော့စီတီအတွက်တော့တကယ်ကိုမတန်းကောင်းကိုပိုင်ဆိုင်ခဲ့တယ်။တောမတ်စ်ဂျိုကေအတွက်တော့ပရီးမီးယားလိကိုရောက်လာပြီးခဲ့ကပထမပိုင်းဒပိုင်းလုံးမှာဂိုးပေါက်ကန်သွင်းမှုရောကန်သွင်းတည့်မှုရောလုံးဝမရှိဘဲနဲ့အဆုံးသတ်ခဲ့တယ်။ဒါဟာသူ့လက်ထက်ပရီးမီးယားလိမှာပထမဆုံးအချိန်ဖြစ်တဲ့ တပင်းချော်စင်းပြထုခဲတွက်လဲတကယ်ကိုပြီးခဲ့တဲ့ရာသီက၃ပွဲဆက်နိုင်ခဲ့တဲ့စီတီကိုဒီနှစ်ရာသီအင်ကွိအဝေးကွင်း၂ကြော့လုံးရှုံးခဲ့တယ်။ဒီကစနေနေ့ရနောက်ဆုံးပွဲမှာ Manchester United က Aston Villa နဲ့၂ -2 သီကြားသွားတယ်။တကယ်ကိုကြီကောင်းခဲ့တဲ့ပွဲဖြစ်တယ်။ United ကအစိုးကြီးကိုရရတယ် ဒါပေမဲ့နောက်ကျဘူးဂူဗီလာကပြန်သွင်းတယ်တကယ်တမ်းမှာပွဲအကျိတ်နေရှိခဲ့တယ်ယူနိုက်တက်အတွက်ဒါပထမပိုင်းမှာ free kick ကနေဘရူနိုဖာန်တက်စ်ကအမီမာတီဒက်စ်ကအမှားကနေဦးဆောင်ဂိုးသွင်းခဲ့တယ်ပြီးတော့မှဒုတိယပိုင်းမှာ69မိနစ်မှာတကူးထပ်သွင်းလို့နှစ်ဂိုးရတယ်ဆိုတော့ဘရူနိုဖာန်တက်စ်ဟာမန်ချက်စတာယူနိုက်တက်အတွက်ခရစ်စတီယာနိုမပါတဲ့အချိန်မှာသူဟာ၄ဘွဲ့မှာ၅ဂိုးသွင်းနိုင်ခဲ့တာပါ ဘရူနိုနဲ့သူတွေ့ကြတဲ့အခါမှာ5ပွဲမှသူ2ပွဲရခဲ့ပေမဲ့ရီဒိုမပါတဲ့အချိန်မှသူပြိုင်ပွဲစုံမှာ4ပွဲမှ5ပွဲရခဲ့တယ်။ဘရူနိုဖာနန်တက်စတိုပရီးမီးယားလိဂ်မှာအဝေးဂိုးမှတ်တမ်းကိုထပ်ပြီးရခဲ့တယ်။ဒါသူစရောက်တဲ့2019 20ရာသီဝတ်တုံးက ခੁနပွဲမှာ6ကိုအဝေးကူသွင်းခဲ့တယ်။2020/21မှာ18ပွဲကစားရမှာအဝေးကွင်းမှာ9ကိုသွင်းခဲ့ပြီးတော့ဒီနှစ်ရာသီအဝေးကွင်း10ပွဲမှာပထမအကူ9ကိုသွင်းခဲ့တဲ့လိုအော့စတန်ဗီလာအသင်းရဲ့ဗီလာပတ်မာရီ3ချိန်မြောက်ကိုသွင်းနိုင်ခဲ့တာလည်းဖြစ်တယ်။လက်ရှိအနေထားအရဘรูနိုဖာနတက်စ်ကတကယ်ကိုစွတ်ဆောင်ရည်ကောင်းကောင်းပြသနိုင်တဲ့အချိန်မှာသူစားလျှောက်လာတဲ့2019/20ရဆောင်းရာသီကာလကနေလက်ရှိအချိန်ထိဆိုရင်ဖာနတက်စ်က32ကိုသွင်းနိုင်ခဲ့တယ်။သူကပိုများတဲ့ကစားမားဆိုလို့မူဆာလက်က45 ကိုဟာရီဂိန်းက34ကိုနဲ့ဘရူနိုဖနာတက်စ်က32ကိုဒါအောင်ကြည့်ချင်းအဖြစ်ဖနာတက်စ်ကကွင်းလယ်ကစားသမားတယောက်ဖြစ်ပေမဲ့တကယ်ကိုဂိုးသွင်းစွမ်းကြီးကောင်းတဲ့ကစားသမားတယောက်ဖြစ်ဆက်ပြီးခြေစွမ်းပြတာနိုင်ခဲ့တာလည်းဖြစ်တယ်မန်ချက်စတာယူနိုက်တက်အတွက်တော့ရာဖရန်ဂျက်လက်ထက်မှာနိုင်ပွဲပျောက်ဆုံးသွားခဲ့သလိုဒါသူ့အတွက်လည်းတကယ်ကိုအရေးပါတဲ့ယူနိုက်တက်အတွက်ချန်ပီယံဝင်ကွင်းမှာတကယ်ကို ချီချိုတို့အားပို့လို့ပြောရမယ်ဒီနေ့ပွဲပါအစတိုဗီလာကိုပိတ်သက်ဒီကိုအားလုံးကိုပါ inspire ဖြစ်စေတာက स्टी ဗင်ဂျ ెర ရီရဲ့လူစားလဲမှုစက်ခါမှုတိတ်မပြေဘူးကိုဗစ်လဲဖြစ်ထားတဲ့အတွက်ဖီလစ်ဂိုတီညိုကိုသူအရန်ဖြစ်ပဲပေါ်ထွက်ခဲ့တယ်။မတိမပဲနေဗီလာကဂိုမာအမ်မီမာတီယက်စ်ကအမားရဲ့ ဖလစ်ကရူနိုရဲ့သူဒီအကိုကြောက်အဲ့ဒါကြလည်းသူရဲ့ကစားမာမိုကန်ဆမ်ဆန်ရဲ့အမားကနေနှစ်ကိုပြီးလိုက်ရတဲ့အချိန်မှာကတိညိုအတွက်သူရဲ့ဒီဗျူဟာတကယ်ကိုကန်ဆိုးသွားတယ်လို့ထင်ရပေမယ့်သူဝင်လာပြီး31မိနစ်အတွင်းမှာပဲဂိုးသွင်းနိုင်ခဲ့တယ်ဖလစ်ကတိညိုဝင်လာတဲ့အချိန်မှာအက်စတန်ဗီလာအသင်းကစားမား အာလုံကို lift လောက်ပြီးယူသားမကဗီလာပြည်သက်ဒီအာလုံကိုပါတကယ်ကို lift လောက်ပြီးရခဲ့တယ်ဒါအာစွန်ဗီလာအသင်းရဲ့ကစားမသိကတိញိုးဟာလီဗာပူးပါရှစ်စင်တုံးကမန်ချက်စတာယူနိုက်တက်နဲ့ကန်တဲ့ပရီးမီးယားလိပွဲစဉ်စုစုပေါင်းသူ9ပွဲကန်ခဲ့တယ်မနေ့အပြင်း480မှာ twin goal ဖန်တီးမှုရလုံးဝမလုံနိုင်ခဲ့ပေမဲ့အာစွန်ဗီလာနဲ့ပွဲမှာတော့26မိနစ်တွင်မှသူတို့အတွက် ကိုရအောင်ဆန်းဆောင်နိုင်ခဲ့တဲ့တချိန်တည်းမှာပဲဖီလီပကူတီညိုအတွက်ပရီးမီးယားလိဂ်မှာရ즈ဇာမားတို့တဲမှာဂိုးများဆုံးတွန်းထားတဲ့ဖမီနိုဂ abriël हेसु ပြီးတဲ့အခါမှာတတရားမြောက်ရချားလက်ဆန်နဲ့တူဂိုးများဆုံးတွန်းနိုင်ခဲ့တယ်။မန်ချက်စတာယူနိုက်တက်ဘက်ကိုတော့ဖီလီပကူတီညိုက3ချိန်မြောက်ဂိုးရခဲ့တာပါ။လီဗာပူးနဲ့ယူရိုပါလိဂ်မှာတစ်ချိန်ဘာစီလိုနာနဲ့ချန်ပီယံလိဂ်မှာတစ်ချိန်နဲ့အခုအက်စတွန်ဗီလာနဲ့တစ်ချိန်3ချိန်တွန်းခဲ့ရတာလည်းဖြစ်တယ်။ချိန်ထဲမှာပဲဒါမန်ချက်စတာယူနိုက်တက်အတွက်တော့တကယ်ကိုအရေးကြီးတဲ့ဒါပရီးမီးယား ဒီရေ44 race မှာအမှတ်ဆုံးရှုံးသွားတဲ့အချိန် स्टी ဗင်ဂျေရက်အတွက်တော့တကယ်ကိုနှစ်ကိုယ်ပြည့်ရှုံးနေတဲ့အချိန်ခက်ခဲတဲ့အခြေအနေတကယ်ကိုတိုက်ရိုက်အသာပေးလှလပပခစားနိုင်ခဲ့ပြီးတော့တေချသွားခဲ့တယ်။စနေနေ့မှာကျွန်တော်စောင့်ကြည့်ခဲ့တဲ့ပွဲတစ်ပွဲနဲ့မှာနျူကာဆယ်ပွဲလေးပါတယ်။ sorry passion နေရဲ့ဒီပွဲဟာဘလောက်ထိအရေးပါလဲ။တစ်ဖက်ကခရစ်ဖို့လိုခစားမမျိုးကိုငွေပုံအောင်ပြီးသုံးထားရဲ့ဒီပွဲဟာသူ့အတွက်ဘလောက်ထိအရေးပါလဲဆိုတော့တိတဲ့အချိန်မှာနျူကာဆယ်အတွက် your link tagira ga anain thoun ma tge de ga za de kha ma newcastle ha sait pye sia che swa ne be a song tat khe de newcastle ni ne di ni ya ti twa ma anain go twin tha pi do ma a mhat ya nai me a che ni 23 mat thi song shon khe de su su baw thu lo se bwe ma di ni ya ti twa ma newcastle ha ai se bwe ma da bwe be nai khe pi do a mhat song shon twa de 6 bwe ti ye 3ပွဲရှုံးတစ်ချိန်တည်းမှာပဲဒါနျူကာဆယ်အတွက်အူဆောင်ကို Twin Gate စိတ်မဆီမှာဆိုရင်သူရဲ့ Premier League Twin Go ကြီးအလုံးဟာ Saint Jesus Park မှာကြီးပဲ Twin Gate ထားလဲဖြစ်တယ်ဒါနျူကာဆယ်နီးပြ Eddie Howe ကတော့တကယ်ကိုစိတ်ပြက်ဆရာပဲဘာကြောင့်လဲဆိုတော့သူဟာ Steepbrook လက်ထက်လို့ပဲအခု Steepbrook က Premier League 10ပွဲမှာ9ပွဲမရှိ5ပွဲတီ5ပွဲရှုံး2ကြီး6ကြီး5ကြီးကို Eddie Howe ကိုခံခဲ့ရတဲ့အခု10ပွဲမှာ 9ဘွဲ့3ဘွဲ့4ဘွဲ့5ဘွဲ့ရှုံဆိုတော့ different ကဘာမှမဟုတ်ဘူး twin go က7ကိုပဲ twin နိုင်တယ် pay go က22ကို steep boot ထထောင်းပိုဆိုးနေတဲ့အခြေအနေမျိုးရှိတယ် lefty အနီထားရဒါ new car ဆက်ကတော့တကယ်ကိုဆိုးဆိုးဝါဖြစ်နေတယ် mover hunter ပွဲဆိုရင် saum tan ရဲ့အတင်းကောင်းဆောင် jain prods ကသူ့ရဲ့ another standing free kick ကို twin ခဲ့တယ်ဒါသူ twin ခဲ့တဲ့ free kick ဟာတကယ်ကိုကောင်းတဲ့ twin go ဖြစ်လို့ jain war prods တို့ premier league မှာ twin တဲ့12ကိုမြောက် free kick လည်းဖြစ်တယ် ဒီနေ့ ఆది မာရောအကောင်းဆုံးဖုံရနိုင်တဲ့ဂျိမ်းဝေါ်ပရော့စတာတော့ဒါဆန်းတကူးအတွင်းသားပေမေပရီးမီးယားလိသမိုင်းမှာ free ကအများဆုံးအတွင်းသူကဒေးဗစ်ပကံဖြစ်ပါတယ်ဒေးဗစ်ပကံက18ဂျိမ်းအတွင်းထားတာပို့ဒါစနေနေ့ကစားခဲ့တဲ့အင်္ဂလန်ပရီးမီးယားလိပွဲစဉ်မှာပို့အခုဆိုရင်ရှုံးပွဲတွေ့သွားတဲ့ Rafael Benitez ရဲ့ Everton အသင်းကပြီးပြကိုထုတ်ပယ်ဖို့ပြင်ဆင်နေသောတစ်ဖက်မှာတော့ Manchester City က Chelsea ကိုအနိုင် Bandy Leicester City ကတော့ပွဲရှွေလိုက်ရတဲ့အခြေ New Castle တို့က เซบวยติติอุสางโกเดตวินบิรอตบวยเปนไนเกเด အချင်းကြီးစိုးရတဲ့အခြေဝဖိုးကားတော့ပရီးမီးယားလိဂ်မှာ၆ပွဲဆက်အရှုံးကနေဒီ၃ပွဲပြန်ယူခဲ့တယ်။ नॉ ဝေစစ်တီလေနိုဝင်ဘာနောက်ပိုင်းပထမဆုံးနိုင်ပွဲပြန်ယူခဲ့ပြီးတော့အိုဗာဟန်တန်အတွက်ဝေါခင်မီနက်ကိုပြန်သွင်းနိုင်ခဲ့လို့တရားတီလုံးပုံစံကောင်းပြောက်ဆုံးနေတဲ့အဒမာထရာအူဒီတရား၉ပောက်တွေ့ကြတာဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်ကအဆူလန်နဲ့တိုက်ကြတဲ့အချိန်ဖက်ဂွာဒီယိုလာရဲ့အသင်းကတော့ချန်ပီယံဆုအတွက်လက်တကန်းအလိုကိုတပြေးပြင်းနဲ့ရရှိသွားပြီဖြစ်ပါတယ်။စူပါဆန်တေးမှာတော့ကျွန်တော်တို့ နဲ့နေ့ထပ်နိုင်ရပြွဲပွဲရွှေသွားတဲ့အတွတ်နှစ်ပွဲပဲကန်တယ်ပွဲကတော့ဒါလီဗာပူးနဲ့ဘရန်ဖို့ပွဲရဝက်ဆန်နဲ့လီစနိုက်ရဲ့ပွဲလီဗာပူးကတော့အမှန်တိုင်းပြောရင်ပြတကယ်ကိုပရက်ရှာများနေတဲ့ချယ်ဆီကိုပရက်ရှာပြီးလိုက်တဲ့သဘောပဲ။ဒါကြောင့်လည်းဆိုချယ်ဆီရဲ့ရာလက်ရှိုးမှုကိုလီဗာပူးကကောင်းကောင်းအသုံးချဖို့လိုတို့လို့သူတို့ EFA Cup Semi Final ဒုတိယအချော်ရှိပေမဲ့လူးဆုံးထုတ်သွားတယ် လီဗာပူးအသင်းဘက်ကတိုက်စစ်ပိုင်းမှာချိန်ပလင်ရေဂျူတာရေဖမီနိုရေသုံးယောက်ကစားခဲ့တဲ့အထက်မှာလီဗာပူးအသင်းဘက်ကဂိုးရအောင်တကယ်ကိုကြိုးစားအားထုတ် Twin သွားခဲ့တယ်။မထက်မှတ်တဲ့ Brandford ကစားပုံကြောင့်ပထမပိုင်းမှာတော်တော်လေး struggle ဖြစ်ပင်မဲ့ဖပီညိုကပထမပိုင်းမှာခေါင်းတိုက်ကူတကူအိုက်ကာဆာလိုအောက်စလေချိန်ပလင်ကတကူဒုတိယပိုင်းမှာ Twin ပြီးတော့ဝဲပီကန်နီမှာဒီ Brandford ရဲ့အမှားကနေပဲမီနာမီနိုတစ်လုံး Twin ပြီးတော့သုံးဂိုးပြတ်နိုင်နေလီဗာပူးအတွက်တကယ်ကိုအကြီးပါတဲ့နိုင်ပွဲရသွားတယ်။လီဗာပူးကအဲ့နိုင်ပွဲကြောင့်ပဲ Chelsea ကို နှစ်မှတ်သာသွားလို့မန်ချက်စတာစီးတီးနဲ့စတုတ္ထမှတ်ကွာသွားတယ်။လန်ဒန်စီးတီးအမာကန်တဲ့ဝက်ဆာဘွက်မှာတော့လီယန်ယူနိုက်တက်ကတကယ်ကိုခြေစွမ်းပြတယ်။အထူးသဖြင့်လီယန်ယူနိုက်တက်ရဲ့စူပါစတာဖြစ်သွားတာကဂျက်ဟာဒ슨ပဲတယောက်ထည့်3-2သွင်းသွားခဲ့လို့တကယ်ကိုကြည်ကောင်းတဲ့အပြောင်လန်ပွဲတွေပဲ တุกသမဘွားမဘွားမဟာရစင်ကပထမဆုံး professional career hat trick ရခဲ့တာဖြစ်လို့ဝက်ဆန်ကဂျရဘိုဝင်တကိုးသွင်းနဲ့ပပလိုပါနဲ့တကိုးသွင်းတယ်ဒါပေမဲ့လေဘယ်လိုပြောမလဲတပွဲလုံးတိုက်တာနဲ့မာဆလိုပီယာစာရဲ့အသင်းအကွက်မိမိကစားနိုင်ခဲ့တဲ့အတွက်နိုင်ခဲ့တာဖြစ်တယ်ဆိုတော့ဒါ super sunday အပေးမှာပဲ manchester city က22ပွဲမှာ96မှတ်နဲ့ဇယားထိပ်မှာရှိတယ် liverpool က21ပွဲမှာ55နဲ့13မှတ်အကွာ chelsea ကတော့53မှတ်နဲ့73မှတ်အကွာမှာရှိပြီးတော့ဝက်ဆန်က22ပွဲမှာ 38 Arsenal ကတော့ပွဲ30မှာ 35, Tottenham Hotspur က18ပွဲမှာ4ပွဲတောင်ရှုံးကားပြီး33နဲ့ United ကပွဲ30မှာ 31, Wolverhampton Brighton တို့ကအဆင့်6 0ဆမှာရပြီးတော့9ပွဲရတဲ့ Leeds United ကအဆင့်15မှာ, Yarmack က Leeds က22မှတ်ဆိုတော့အောက်ကအဆင့်နေနဲ့6မှတ်ဖြတ်လိုက်ပြီးတော့ Burnley Newcastle Norwich City တို့ကတော့10စုံမှာ16မှာဒါကဒီတစ်ပတ်အတွင်းကစားခဲ့တဲ့ပွဲပေါ့။ဆိုတော့တိုက်စစ်ပိုင်းမှာတော့ Moussa Lak <laughs> က16 goal သွင်းထားပြီး မော်တီကိုဂျူတာက7ကိုဂျိမ်းမီဗာဒီက9ကိုအတွင်းပြီးတော့ခရစ်စတီယာနိုနေတူက10ကို twin သားဖြစ်ပါတယ်ဒါကဒီတစ်ပတ်အတွင်းကန်တဲ့ပရီးမီးယားလိဘောစီချောင်းကိုသုံးသပ်ပေးကြပါလို့ကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမြည်